ပြည်ရဲ့သတင်းပတ်တွေအတွင်းရုရှားကနေမြေတိမ်ပိုက်မှုတွေဇက်တိုက်ပြုလုပ်ခဲ့ပြီးနောက်ဆုံးအနေနဲ့ယူကရိန်းအရှေ့ပိုင်းမှာရှိတဲ့ဘိုချီရွာကိုရုရှားတပ်ဖွဲ့တွေကတိမ်ပိုက်နိုင်ခဲ့တယ်လို့ရုရှားကတင်းလာနေမှာပြောကြားလိုက်ပါတယ်။မေလမှာရုရှားတပ်ဖွဲ့တွေကအလင်းအငိုက်မြေပြင်ထိုးစစ်ဆင်ခဲ့ရာကြီးကြီးမားမားအောင်မြင်မှုတစ်စုံတစ်ရာမရရှိခဲ့တဲ့နေဆက်ဖြစ်တဲ့ခါကီဖ်ဒေသကအထူးတပ်ဖွဲ့တွေစီကိုယူကရိန်းသမ္မတဇလင်စကီးကသွားရောက်လည်ပတ်တဲ့အချိန်ဒီပြောကြားချက်ထွက်ပေါ်လာတာပါ။ခါကီဒေသဗွန်ချက်စကီအေရိယာမှာရှိတဲ့ယူကရိန်းတပ်မတော်ရဲ့အထူးစစ်စင်ရေးတပ်ဖွဲ့ရဲ့ရှေ့တန်းကုကဲမှုဌာနချုပ်ကိုရောက်ရှိနေပါတယ်လို့ဇလင်စကီကလူမှုမီဒီယာမှာရေးသားခဲ့ပြီးခရီးစဉ်ကိုကြေညာခဲ့ပါတယ်။ဇလင်စကီကခါကီရှေ့တန်းကိုအခက်အခဲဆုံးတွေထဲကတစ်ခုအဖြစ်ဖော်ပြခဲ့ပြီးစူးစီးထားတဲ့အထူးတပ်ဖွဲ့တွေကိုတနိုင်ငံလုံးကမင်းတို့ကိုအားကိုးပါတယ်လို့ပြောကြားခဲ့ပါတယ်။ရုရှားတပ်ဖွဲ့တွေဟာမကြသေးမီလတွေအတွင်းအရေးတားလာပေမဲ့စစ်ပွဲဖြစ်ပွားတာ3လကျော်လာပြီဖြစ်သလိုယူကရိန်းကရုရှားကအဆုံးဖြတ်ပေးနိုင်တဲ့အသာစီရရှိမှုမျိုးမရှိသေးပါဘူးတပ်ဖွဲ့တွေကဒေါနက်အရှေ့ပိုင်းဒေသကဘိုချီရွာကိုလွတ်မြောက်စေခဲ့တယ်လို့နေ့စဉ်သတင်းစာရှင်းလင်းပွဲမှာရုရှားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်ဒီရွာဟာဖေဖော်ဝါရီလမှာရုရှားတို့တင်ပိုက်ခဲ့တဲ့စစ်ရုံမျိုးအဒေခါမြို့ရဲ့အနောက်မြောက်ဘက်16ကီလိုမီတာအကွာမှာတည်ရှိပါတယ်ရုရှားလေကြောင်းတိုက်ခိုက်မှုတွေကြောင့်နေထိုင်သူတွေကိုဘိုချီရွာကနေရွှေ့ပြောင်းဖို့ယူကရိန်းအာဏာပိုင်တွေကပြီးခဲ့တဲ့လမှာတိုက်တွန်းထားပါတယ်။ပရိပခမဖြစ်မီကလူဦးရေတရာဝန်းကျင်ရှိတဲ့ရွာမှာလူ9ဦးသာကျန်ပါတော့တယ်။ဒိုးနဲ့ဆက်မှုစုံမှာယူကရိန်းတပ်တွေနဲ့ကျူးကျော်သူရုရှားတပ်တွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။ဒီနေရာကိုရုရှားထောက်ပံ့ထားတဲ့ခွဲထွက်ရေးသမားတွေက2014ခုနှစ်ကတည်းကတစိတ်တပိုင်းထိန်းချုပ်ထားပါတယ်။တင်လာနီကဇလင်စကီတွားရောက်ခဲ့တဲ့ခါကီဖ်ဒေသကို2022ခုနှစ်ဖေဖော်ဝါရီလမှာကျူးကျော်ဝင်ရောက်လာကြတဲ့ကရုရှားတပ်ဖွဲ့တွေကနေ့စဉ်ပစ်ခတ်နေပါတယ်။လူ့အသောမီဒီယာတွေဆက်လက်ကြေညာဖို့ပြည်သူတွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝင်ပြည်သူတွေကူညီနိုင်ကြမယ်အသိပေးဖိတ်ခေါ်လိုက်ပါစေ။